အားလုံးမင်္ဂလာပါရှင်။နာစင်မြန်မာဘေ့စ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့ဝိညာဉ်သားခြင်းရဲ့အကြောင်းအရာလေးကတော့ဟိုတလောက Facebook မှာပမီးရဲ့အကြောင်းအရာလေးကိုဖမိပြီးတော့မှရှာဖတ်ပြခဲ့တဲ့အကြောင်းအရာလေးပေါ့နော်။အမပိုင်းဒါလေးဆိုတော့လူတရားပေါ့ကိုဟုတ်ချက်ပြီးတယ်လူတရားတော့မဟုတ်ကိုရဲ့ချရာရဲ့လူတရားကနေမှာကိုမမီတော့ဘူးကိုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမိသွားတယ်ဆိုရင်ဘယ်လိုခံစားရလဲဆိုတဲ့ဟာလေးကိုရေးထားပါတော့เนาะတကယ်တွေ့ကြည့်ရင်လေကိုဝန်နေဖို့ကောင်းနေပါတော့ကိုရဲ့ချရာရဲ့လူတရားတော့မဟုတ်ကိုရဲ့ချက်ပြဲလူတရားကကိုနဲ့ပတ်သက်တဲ့အရာတွေပါတခုမှမပတ်မိတော့ဘူးဆိုတဲ့ဟာတကယ်တွေးကြည့်ရုံနဲ့ကိုဝန်နေဖို့ကောင်းနေထိတ်လန့်ဖို့လည်းကောင်းနေပေါ့နော်အားကြောင့်အရာလေးကိုဖတ်ပြသွားတဲ့အချိန်မှာအေးဆိုင်မှာတစီအကြောင်းရှာဖတ်ပြခဲ့ပေါ့အားကြောင့်ဒီနေ့ sharing လုပ်သွားခြင်းတဲ့အကြောင်းအရာလေးကတော့အေးဆိုင်မှာနဲ့ပတ်သက်တဲ့အကြောင်းအရာလေးပေါ့နော်အဲ့တော့အေးဆိုင်မှာဆိုတာဘာလဲပေါ့ပမာလို့တော့အလွယ်တကူဖတ်ရင်ချုပ်ရင်အားနေတယ်လို့ပြောကြပါတယ်။အဲဆိုင်မှာပါကြောင့်ဖြစ်လေဆိုတာကိုတော့တင်းနေတဲ့ ठी ကိုတိတိကျကျပြောလို့ရတာမရှိသေးဘူးပေါ့နော်။ဒါပေမဲ့ neuroscientist တွေလေ့လာထားတဲ့လေ့လာချက်တွေအရဆိုရင်တော့အဲဆိုင်မှာ disease ဆိုတာက brain နဲ့မှာရှိတဲ့ neurons နှစ်ခုကြားရာ synapses လို့ခေါ်တဲ့နေရာမှာ beta amyloid protein နဲ့အရင်မြားလာပြီးတော့ plaque ပုံစံဖြစ်သွားပြီးတော့ tipping point ရောက်လာတဲ့အချိန်မှာ brain cell တွေက tau protein လို့ခေါ်တဲ့ proteins တွေ tangles ပုံစံပြောင်းသွားတဲ့အချိန်မှာဆိုရင်တော့အဲဆိုင်မှာ disease လက္ခဏာရောစတဲ့ခံစားလာရတယ်ပေါ့နော်ကျွန်တော်တို့ရဲ့အောင်နောက်ကပုံမှန်ကျွန်တော်တို့ communication လုပ်တဲ့အချိန်မှာခံစားရတဲ့အချိန်မှာ learn လုပ်တဲ့အချိန်မှာဆိုရင်အာရုံခံစားလို့ခေါ်တဲ့ neurons တွေကနေပြီးတော့မှ neurotransmitter တွေကိုထုတ်ကြတယ်။အဲ့ဒီဟာနဲ့အတူ beta amyloid proteins တွေလည်းပဲထွက်လာကြရဲ့ပေါ့။ပုံမှန်ဆိုရင်တော့အဲ့ beta amyloid တွေကို microglia ကနေပြီး metabolize လုပ်လိုက်ပြီးတော့ဖိတ်ရှားလိုက်တယ်။ဒါပေမဲ့အဲ့ဒီ beta amyloid protein တွေထွက်လာတာများလာတဲ့အခါမှာပဲဖြစ်ဖြစ်ဒါမှမဟုတ် microglia ကနေပြီးတော့မှအဲ့ beta amyloid protein တွေကိုကောင်းကောင်းမဖိတ်ရှားပေးနိုင်တဲ့အခါမှာဆိုရင်တော့ beta amyloid တွေက synaptics မှာပိုလာတယ်အဲ့ပိုလာတဲ့ beta amyloid တွေကတစ်ခုနဲ့တစ်ခုပေါင်းပေါင်းသွားပြီးတော့မှ plex ပုံစံဖြစ်လာတယ်ဒါပေမဲ့အဲ့ဒီ plex ပုံစံဖြစ်ဖြစ်ချင်းမှာဆိုရင်တော့ကိုရီးယားအဲ့ enzyme ရဲ့ယောဂလက္ခဏာတွေကိုမခံစားရဘူးပြလည်းမပြဘူးပေါ့ဒါပေမဲ့အဲ့ဒီ plus point တွေက tipping point ကိုရောက်လာတဲ့အချိန်မှာဆိုရင်တော့ enzyme ရဲ့ယောဂလက္ခဏာတွေကိုစတင်ပြီးတော့မှခံစားလာရတယ်အဲ့ဒီ tipping point ရောက်ဖို့ဆိုရင်လည်းပဲဆယ်စုနှစ်တခုကြာတယ်ပေါ့နော်အဲ့ဒါကြောင့်မလို့လေအသက်ကြီးလာတာနဲ့အများ enzyme ရဲ့ risk ပုံပြီးတော့မှများလာတာဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဒီ beta amyloid plaques ပေါင်း tipping point ကိုရောက်လာတဲ့အချိန်မှာ neurons တွေ synapses တွေကအရင် hyperactivated ဖြစ်လာတယ်။ဖြစ်လာပြီးတော့ brain cell တွေက tau protein တွေအားလည်း tangles ပုံစံပြောင်းသွားတယ်။အဲ့ဒါကြောင့်မလို့ပဲ brain cells တွေ inflammation ဖြစ်တဲ့ damage ဖြစ်ပြီးနောက်ဆုံး brain cell တက်တရားမဲ့ synapses တွေပျက်စီးသွားတယ်ပေါ့နော်။အဲ့ဒါကြောင့်မလို့ကျွန်တော်တို့ရဲ့ memories တွေloss ဖြစ်လာတဲ့ daily activity လောက်စားမှုတွေအားနည်းလာတဲ့ကိုယ့်ရဲ့ဉာဏ်နဲ့တခြားသောအကြောင်းအရာတွေကိုမိလာတဲ့အရာတွေဖြစ်လာတာပေါ့နော်ဒါအပြင်နှုတ်တို့ရဲ့ DNA ထဲမှာ APOE4 လို့ခေါ်တဲ့ risk factor ကြီးရှိနေမယ်ဆိုရင်လည်းပဲ enzyme တစ်စီးဖြစ်နိုင်တဲ့ risk ပို့ပြီးတော့မှများရဲ့ပေါ့နော်ဒါပြင်ကောင်းကောင်းမအိပ်တဲ့လူတွေအရင်ပြက်ခံတဲ့လူတွေအဲ့လိုလူမျိုးတွေအားလည်းပဲအဲဆိုင်မာယောဂဖ
ผิดผู้เชสปูไปออกมาหญ่าเลยบาเปิ้ลเลยสรแล้วปีจันแอมไพลซ์ดิโอเพ่ไปได้เฉิงอ่ะกูก้องก้องไอ้เสอนาอยู่ในเฉิงผิดเด้ก้องก้องไอ้เสอนาอยู่นี่เอ๋สรยไอ้นี่ปีจันแอมไพลซ์ดิโอก้องก้องเผยชาไปไหนเนี่ยအဲ့လိုမှမဟုတ်ဘူးကောက်ကောက်အိတ်ပိတ်ဆက်ဘူးကောက်ကောက်အိတ်ဆက်အနာမယူဘူးဆိုရင်တော့ပိုင်ခရကလီယာတီကနေပြီးတော့မှဘီတာအမ်လိုက်ပရိုတိန်းတွေကိုကောက်ကောက်မပယ်ရှင်းပေးနိုင်ဘူးပေါ့နော်အဲ့ချိန်မှာဆိုရင်ဘီတာအမ်လိုက်တွေများလာပြီးဘလတ်တွေဖြစ်တာများလာမယ်ဒီပင်ဖွဲ့ကိုမြင်မြင်ရောက်လာနိုင်တယ်ပေါ့နော်ဒါကြောင့်မို့လို့လူတရားဟာတနေ့ကိုပုံမဲ့နေဆုံး၈နာရီအိတ်ဖေးဖို့လိုကိုလိုပါတယ်အဲ့လိုအိတ်ဆက်ခြင်းအပြင်အဆိုင်မှာယောဂကိုကာကွယ်ပေးတာလည်းဖြစ်သွားတာပေါ့နော်နောက်တစ်ခုကကြတော့တွေးတူယောဂရှိရဲ့လူတွေအဝလွန်တဲ့လူတွေအဲ့ဒါစင်ရလည်းပဲအဆိုင်မှာတက်စီဖြစ်ဖို့ chance များတယ်အဲ့တော့လေ့လာသိရှိချက်တင်ရဆိုရင် aerobic exercise လုပ်ခြင်းဟာအဆိုင်မှာယောဂလက္ခဏာကိုကာကွယ်နိုင်တယ်လို့တွေးထားရပေါ့နော်ဒါကြောင့်လေ့ကျင့်ခံပုံမဲ့လုပ်ခြင်းဟာလည်းပဲအဆိုင်မှာယောဂတွေကိုကာကွယ်နိုင်တဲ့နည်းလမ်းတစ်ခုဖြစ်တယ်ပေါ့နော်ပြီးရင်စိတ်ချုပ်ယောဂရှိတဲ့လူတွေပြီးရင်တွေးတဲမှာဂလူကို့စ်တွေများနေတာဆိုရင်လည်းပဲအဆိုင်မှာဖြစ်ဖို့ chance ပိုများတယ်။ဒါကြောင့်မို့လို့တခြားတက်တွေ short ဆိုင်ရမယ်၊ဆေးလေးတောက်တာတွေရှောင်ကျင်ရမယ်။အဲ့လိုအစာတောက်အနေတိုင်းခရူးဆိုင်ခြင်းအားလည်းပဲအဆိုင်မှာယောဂဖြစ်ဖို့ chance နေသွားအောင်ကာကွယ်နိုင်တာပဲဖြစ်ပါတယ်။အဲ့ဒါအရင်ပြင်စာဖတ်တာဘာသာစကားအတစ်တစ်ခုကိုလေ့လာတာအတစ်တွေကိုလုံကြည့်ရအာတငယ်ချင်းမိတ်ဆွေအတစ်တွေကိုဖွဲ့တာအဲ့လိုမျိုးလုပ်ခြင်းကလည်းပဲစနုတို့ရဲ့ synapses တွေ neurons တွေကိုပို့ပြီးတော့မှများလာစေရပေါ့ကိုကအတစ်တစ်ခုထပ်လေ့လာရဆိုရင်အဲ့ဒီအတစ်နဲ့ပတ်သက်တဲ့ neurons တွေ synapses တွေဖွဲ့စည်းပြရတယ်ပေါ့တည်ဆောက်ပြရတယ်အဲ့ဒါဆိုရင်ကိုကအဲ့လိုအတစ်တစ်တွေလေ့လာခြင်းအဖြစ်စာဖတ်ပြီးခြင်းအဖြစ်အဲ့ဒီနဲ့ပတ်သက်တဲ့ neurons တွေ synapses တွေအများကြီးကိုမှဖွဲ့စည်းတည်ဆောက်ပြီးသားဖြစ်သွားတယ်အဲ့ချိန်မှာဆိုရင်ဥပမာကိုဟာတခုရဲ့ပဲရှိရဆိုရင်အဲ့ဒီတခုပြောက်သွားပြီဆိုရင်ကိုကအလုံးဝအကုန်ပြောက်သွားမှာဖြစ်တယ်အဲ့လိုမဟုတ်ဘဲနဲ့ကိုမှ၅ခုရှိရဆိုရင်နှစ်ခုပြောက်သွားရဆိုရင်ဒါကိုမှ၃ခုချန်နေတဲ့အတွက်အဲ့ဒီ၃ခုနဲ့ကိုကဆက်ပြီးတော့မှတခြားအရာတွေကိုလုပ်နိုင်မှာဖြစ်တယ်။ဟိုမှာကိုအမကိုစုဆန်းလို့ပဲတည်ရဆိုရင်စုဆန်းကိုမိသွားနဲ့ကိုလုံးဝမိသွားမှာဖြစ်တယ်။အဲ့လိုမဟုတ်ဘဲနဲ့သူကတော့ဘယ်လိုလူမျိုးဘသူတခြားအကြောင်းအရာတွေကိုသိရဆိုရင်စုဆန်မိသားအနေနဲ့တခြားအရာနဲ့ပုံပြန်ဖော်လို့ရရပေါ့အဲ့လိုပုံစံမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့စာဖတ်တာပြီးတော့တခြားအတစ်တစ်တွေလေ့လာတာဘာသာစကားတစ်တွေလေ့လာတာအဲ့လိုမျိုးလုပ်ခြင်းအပြင်လေအဆိုင်မှာယောဂလက္ခဏာတွေကိုကြိုသင်ကာကွယ်နိုင်ပြီးတော့မှအဆိုင်မှာရဲ့ယောဂလက္ခဏာတွေကိုပါချော့ချပေးနိုင်မှာဖြစ်ပါတယ်အဲ့ဒီအဆိုင်မှာဝေဒနာရှင်တွေဟာသူတို့ရဲ့ language တွေသူတို့ရဲ့ activities တွေသူတို့ရဲ့ memories တွေပဲ loss ဖြစ်သွားပြီးပျောက်ဆုံးသွားတာပဲဖြစ်တယ်ပေါ့เนาะသူတို့ရဲ့ emotions တွေသူတို့ရဲ့ခံစားမှုတွေဟာခံစားနိုင်လုံးပဲဖြစ်တယ်။ဒါကြောင့်မို့လို့အဲ့လိုဝေဒနာရှင်တွေကိုပို့ပြီးတော့မှခရင်ဆိုင်ပြရမယ်ပို့ပြီးတော့မှကျင်နာရမယ်ပို့ပြီးတော့မှleft တဲ့အများကြီးပြရမယ်ပေါ့နော်အဲ့လိုမျိုးလုပ်ခြင်းအဖြစ်အဲဒီဝေဒနာတွေအဲဒီလက္ခဏာတွေဟာနောက်ဆက်တွဲလက္ခဏာတွေခံစားရတာနေပါလာမှာဖြစ်ပါတယ်အဲဆိုရင်တော့ဒီနေ့ဝေမျှသွားတဲ့အကြောင်းအရာတွေကတော့အင်ဆိုင်မတစ်စီအကြောင်းလေးပဲပေါ့နော်ဒီပြဆုံးဆုံးလေးတည်လောက်ပြီးလို့လည်းထင်ပါတယ်နားစင်ပြီးခဲ့တဲ့လူတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်